ကတော့အတီးရတော့နော်ဟိုအိမ်အောင်ပြုစီချင်တော့ဗောဒါပေမဲ့သူကအဲ့ဘက်ကိုတိတ်ပြီးစိတ်အားတိတ်မတန်ဘူးအဲ့သူကသူပဲလွတ်လွတ်လပ်လပ်နေချင်းတယ်သူလက်လက်သွားရတာကိုပို့ပြီးတော့သူကောင်းနေပို့ပြီးတော့လွတ်လပ်တယ်သူပြီးတော့အဲ့ဒါပဲအိမ်မှာဆိုတီထွင်နိုင်လဲလောက်တယ်အဲ့သူကသူလေးအိမ်မှာငွေးထားတယ်အဲ့ကိုလေးကောင်သုံးကောင်နဲ့ပဲသူကသူဆော့ပြီးအဲ့ဒါနဲ့ပဲသူဖျားတရားတော့သူလုတ်တယ်အဲ့သူဒိတ်ထန်နေလဲဝင်တယ်အဘဒီရဲ့စိတ်တယ်သူတရားလည်းသူထိုင်ပါရဲ့မှတ်ပါရဲ့အဲ့ဒါသူလုပ်တယ်ဆိုတော့သူဝါသနာပါရကိုသူလုံးနေမှာတော့မေကအဲ့ဘက်ကိုတိတ်ပြီးတော့အားမပေးချင်တော့ဘာဖြစ်လို့သူကုနေကမှစိတ်မပါတာဆိုတော့ကိုလည်းမပြောချင်တော့အိမ်မှာလို့ရှိရင်အခုသားအလက်ကလည်းသူပြိုကြီးပါပဲသားအခုသမီးကလည်းပြိုကြီးနေအဲ့ပြိုကြီးနေသူပြိုကြီးပါပဲကိုကခလေးလေးတယောက်ပဲဆိုတော့ငယ်ဆုံးတယောက်ပဲနောက်ကကျော်တဲ့ပဲငယ်ဆုံးပပန်ရပဲအိမ်အောင်ကြပြီးတော့မမြတ်မီးရငါးနှစ်ပေါ့နော်မီးလေးရနေပါပြီအဲ့ဒီငယ်ရအိမ်အောင်မပြုလို့ရှိရင်အဒီမှာမီးဆိုတော့ရှိမှာမဟုတ်ရိုးစက်ဆိုရှိမှာမဟုတ်တော့အဲ့ဒီငယ်အောင်ယူသွားပြီးတော့ဒီအကြီးယောက်ကတော့အခုဒီခလေးလိုလုံးနေကြအခုဒီမေချက်ပြုတ်ကျွေးတာသူတို့စားနေကြတော့အခုဒီစိုးနွဲ့နေကြအမကတော့ဒီလိုလျောက်ထင်းနေပြူတာလမ်းပေါ်တော့ဒါဝေးတင်လိုက်ပြီလားပထမတော့အဲ့လိုမျိုးစိတ်ကူးမရှိဘူးအိမ်အပြိုကြီးလုံးမယ်လို့စိတ်ကူးလုံးဝမရှိဘူးအမှန်တော့ပထမဖြစ်ခဲ့တာ live မှာဖဖေတို့မမေတို့ကြည့်ပြီးတော့ကိုလက်လေးမေခေါ်ချင်တာတော့မှငယ်တော့စိတ်ကူးကမောင်းနေပါရောင်ခေါ်ချင်တာအဲ့လိုမျိုးအရန်ချစ်ချင်တာပေါ့နော်ချစ်တာလက်ခံချင်တယ်အဲ့တော့ live လဲအဲ့လိုမျိုးဘဝဒါပေမဲ့ကိုရီ live မှာအပြိုကြီးဖြစ်ဖို့ကန့်စားတာပါတာလားမသိဘူးအဲ့ရီစားဥမာရီစားဥမာတွေကကိုကအနုပညာလုပ်တယ်သူကအနုပညာလုပ်တာမကြိုက်ဘူးဆိုတော့ခန္ဓာမှာမှစပြီးတော့လမ်းခွဲသွားတာသူကကိုယ်ရှိနေသမာတမကြကြနေသူကသမောတာအဲ့လိုခန္ဓာတွေရိုင်းပြီးတော့ပေါ့ live ကဟိုအခြေရေးမှာအကန်တိတ်ပြီးတော့မကောင်းခဲ့ဘူးပေါ့နော်အဲ့တော့နောက်ပိုင်းကျတော့ဘယ်လိုကောင်းလဲစိတ်ထဲမှာအလုတ်အလုတ်ကဲမိဘရဲ့စိတ်ချမ်းသာမှုပဲအဓိက live ဖြစ်ဖြစ်သွားတော့ကိုလို့ရှင်တဲ့လုတ်ကလေးတွေဆိုလို့လည်းအိမ်မှာထားလာတယ်လေသူကကျန်တဲ့ဟာကိုကျသူပြောလို့မရတော့မင်းကသူကခေါင်းလေးကိုမထဲတော့အဲ့ဒါကိုလေအဓိကမထားတော့မင်းရဲ့ကို့မပြည့်တော့ဘူးရဲ့အိမ်တော့မပြုတ်လေးနေလို့ရနေတာပဲတဲ့အဲ့အဲ့ဒါနဲ့အခုမပြုတ်ဘူးလို့တော့ဗစက်ကတော့ပြောထားပေမဲ့ဒါကဒါမဲ့ကိတ်ချမ်းမာရေးရာကိတ်ပေါ်မှာတကယ်မေတ္တာစေမေတ္တာမှန်တယ်ဒါကိတ်ပင်နာမှာလာတဲ့လူမှမကြည့်အဆင်ပြေတော့မှာလေဘာလို့လူဘဝမှာမေတ္တာစေမဟုတ်ဘဲနဲ့တခုရမှာတခုပေးတခုလိုချင်လို့ပေးလာကတ်တယ်ဆိုတော့ဟို live တွေကိုကိတော့ကြောက်သွားတာအဲ့လိုဖြစ်မှလဲစိုးတာပေါ့နော်အဲ့တော့အဓိကမေတ္တာစေမေတ္တာမှန်တယ်ကိုဘဝကြီးကဘယ်လိုရှေ့ဆက်မယ်ဆိုတော့ကိုရဲ့ကိုစောင်းနဲ့ဖခင်ပဲတည်မှာလောလောဆယ်တော့ဘဝကိုတယောက်တည်းပဲဖြတ်သန်းဖို့ပဲမိဘနဲ့အရင်အချစ်တဲ့ခွေးလေးတွေနဲ့ပဲဖြတ်သန်းဖို့ပဲလောလောဆယ်ရရှိပါတယ်ကြုံတော့ပါသေးရဲ့ဟိုစိတ်ကိုကောင်းမလဲလုံးဝခေါင်းထဲမှာဟိုအရင်စိတ်ညစ်သွားတာတွေပေါ့အရင်ချစ်တာကိုခံခဲ့ရတော့တဝင်တိုးတဲ့ဒဏ်တွေကိုလည်းမခံနိုင်တော့တာတွေလည်းပါတယ်ဟုတ်တယ်အနုပညာလုံးနေကိုကသချင်းဆိုတဲ့ဖြောပြေးသွားတယ်ဟိုဖြောပြေးစင်မော်တက်နေအောက်မှာအနားမလာလို့ဆိုပြီးတော့မန်တက်အောက်မှာတောင်းကျန်းဟုန်းလိုက်ကျဲတာတွေခံရတာမျိုးတွေကခံခဲ့ရတော့လေအရင်စိတ်ညစ်သွားတာကိုလုံးနေတဲ့အလုပ်တွေကရှေ့မှာဖြောပြေးစိတ်ကအနုပညာသမားစိတ်ကဟိုငိမ့်နေအောင်ကောင်းကျုံပြိသက်ကိုရိုက်ကင်းမသွားအောင်ဆွဲထားတာတို့ဖွက်ထားတာတို့ပါခံရတာအဲရိုက်ကင်းမသွားရဘူးလို့ပြက်ကလနာရိုက်မယ်ဆိုရင်လူကြီးစကားပြောရင်မရိုက်ရဘူးတို့အဲ့လိုမျိုးတွေတော့ခံခဲ့ရတော့လေအရန်နောက်ပိုင်းကြောက်သွားချုပ်ချရတဲ့အတန်ကိုလေကိုရင်လိုက်ရှာရတာလေရိုက်ကင်းမှပြောက်သွားတော့လေအော်ပြောက်သွားလဲဆိုတော့သူအဲ့ဒီမှာကားထဲကနေပြီးတော့ခတ်ပြီးတော့အဲမပြောက်ရဲဆင်းချလို့ဆိုပြီးတော့ဆိုပြီးအဲ့လိုမျိုးတွေဖြစ်တော့ဒီလောကကြီးကိုစွန့်ရမယ်ဒီလောကကြီးလောကဆော့ရှင်းနေပဲလို့ဆိုပြီးတော့လို့ဖြစ်သွားတာအတင်းအားရမှဖြစ်လာကြတော့မေးလဲပြီးမခံနိုင်တော့ဘောနော်အဲ့လောက်သူရှေ့ရှောက်တော့လုံးဝမယူချင်ကိကိမရဘူးဒီကမေမေမကြိုက်ဘူးဆိုရင်ကိကိကကန်ဆယ်ပလိုက်တော့ကိကိကကိကိ90ပေါ့ကိကိချစ်တာ90မေတို့ဖေဖေတို့သဘောတူတာ90မိသားစုနဲ့အဲ့လိုရှင်တဲ့ခါကျတော့လွန်ဆွဲလို့မရတော့ဘူးဘောနော်နာမည်928ကပို့တာသွားတယ်1500ထက်ကိုအဲ့လိုဖြစ်သွားတာပါအဓိကမမကတော့လေချစ်တာကြိုက်တယ်ကျန်တဲ့ကိလေသာတွေဟိုဘယ်လိုကောင်းလဲကိလေသာချစ်ချင်းနေဆိုတာကခဏတတင်းကပဲအဓိကရှေ့ဆက်မှာမေတ္တာတရားရယ်စာနာမှုရယ်ဝါသနာတွေကိုပံ့ပိုးနိုင်မယ်ပြီးတော့တရားနဲ့တရားနားလည်မှုရှိရမယ်လို့ကိထင်ပါတယ်ဘာဖြစ်လို့လဲကိချင်းမှာရှိတဲ့အနုပညာအကိုအမတွေဇုံရဲတွေဆိုရင်အဓိကကဝါသနာလဲတူသလိုဟိုပြီးတော့တရားနဲ့တရားရယ်စိတ်ထားကိုလည်းလေးစားတန်ဖိုးထားတယ်ဆိုရင်အိမ်တော်ကြီးကအဒွန်းရှိကြတယ်လက်တွဲလို့ရတယ်နားလည်မှုရှိတယ်ဆိုရင်ပေါ့နော်အဓိကမဆုလို့မှာကိုကိုကြီးမင်းကြီးတို့လို့ပေါ့လေဒါရိုက်တာလည်းအဲ့ဒါရဟိုကလည်းမင်းသမီးနဲ့ဒါရိုက်တာနဲ့ညားတယ်အဲ့ဒါလေးနားလည်မှုရှိတဲ့အတွဲတွေလိုမျိုးပေါ့နော်အဲ့လိုမျိုးအိမ်တော်ကြီးကခိုင်မြဲတာဆိုးလိုက်ဟိုဆိုးလိုက်ဆွဲလိုက်နဲ့ပဲဟိုဘဝကရက်တည်သွားတာပေါ့နော်အဲ့လိုမျိုးကိမှကြတော့ဘဝတူစိတ်တူကိုယ်တူတမားကရှာရှာတာမတွေ့ဘူးရှိမှလည်းမဟုတ်တော့ပါဘူးကိကေလည်းအခုက overhang ဖြစ်တော့မယ်လေ30ကျော်လာပြီဆိုတော့လေ
အဲ့တော့30ကျော်ပြီဆိုတော့ဘာပဲပြော30ကတော့ကျော်လာပြီပေါ့နော်ဆောင်းပါလေသူ့ကိုလေဆရာဝန်ကြီးအင်ဂျင်နီယာလေးကိုလေငါတောင်းပါလေငါတောင်းတယ်ဆရာဝန်အင်ဂျင်နီယာလေးဟုတ်တယ်မင်းကပြောသမီးမင်းကလေးဆိုအသက်အရွယ်နဲ့ငါအိမ်အောင်ပြုတ်ရတာသမီးစိတ်ဝင်စားအဓိကမထမ်းနဲ့အိမ်အောင်ပြုတ်မဲ့အချိန်ရောက်နေပြီသူမပြုတ်ဘူးပဲပြောပြုတ်ဘူးဆိုအဲ့ဒီလူကြီးကကြာတော့စိတ်ပင်လာတာပြီးတော့လေအဲ့တရင်းစားထဲမှာထည့်တာသူတို့မင်္ဂလာဆောင်တာစတရော်ဘယ်ရီရှိတယ်စားအောင်အဲ့တော့ဒီထည့်ကုန်ရတာသူဘယ်လိုခွန်လဲဆိုတော့လေယူတွေ့ရမလားယူလိုက်ပြီးကြည့်ဆိုပြီးတော့အဲ့လိုမျိုးတရင်းစားမှာမိမတယောက်ကတော့ထည့်လိုက်ပြန်ပြီးယူသွားပြန်ပြီလို့ဆိုငေးနေပြီကြောင်ညာတာကြောင်ညာတာသူတို့ယူသွားပြီဆိုပြီးတော့လေကြောင်ညာတာအချိန်မှာကိုကလက်မခံလိုက်တဲ့ခါကျတော့သူတို့ကတရင်းစားတွေကနေသူတို့ယူတဲ့ခါကျတော့တရင်းစားတွေကနေထည့်ပေးတာလက်တက်ပြီးကြီးချင်းတွေပါထည့်တဲ့ခါကျတော့အမိတွေ့လားတယောက်ကကျင်းကြပြန်မသူယူသွားတယ်ကြာလေအဲ့ဒါအမိဒုက္ခတော့ကြီးတယ်ဝါနေပလေးစီနေလေးစီပေါ့တယ်စိတ်ထဲမှာလေဘာမှမရှိဘူးစိတ်ထဲမှာအေဂျင့်နဲ့မကြီးကအဓိကမနမုံလေးဖျားရှိခိုးတဲ့ကလေးတွေနဲ့ကိုအိမ်ကခွေးလေးတွေပေါ့ကလေးတွေနဲ့ပဲဆော့တယ်ဒါပေမဲ့အဓိကတော့ကလေးလေးတယောက်တော့ဟိုရေဆက်ရှိတယ်ဆိုရင်တမီးလေးတယောက်တော့မွေးအောင်အနားထားပြီးမွေးအောင်ပဲမွေးမယ်မမကတကယ်မွေးစားချင်တာမမညီမလေးပဲမွေးစားတော့ဘာဖြစ်လို့မမနဲ့စိတ်တူကိုတူညီမလိုရောသားမိလိုရောအဲ့လိုပေါ့အမလိုအဲ့လိုမျိုးအနားမှာအရန်ထားချင်တာတိုင်မင်းရောတိုင်မင်းပဲပေါ့လေလိုက်နိုင်တော့မေးကအဲ့ဒါကြောင့်တယောက်လောက်တမီးရဲ့ကလေးတယောက်လောက်မွေးစားလိုက်လို့မွေးစားမယ်ခုတော့ပြောနေဒီကျောင်းကလာဒီကျောင်းကကလေးတယောက်ဆရာတော်ပေးမယ်ဆိုရင်ကလေးတယောက်လောက်တောင်းပြီးတော့လေအော်မမခိုင်နေဝေလို့လို့အားကြရလေမမခိုင်နေဝေဆိုရင်ကလေးတွေရောက်ပေါင်းများစွာရာချီပြီးတော့တွေးမွေးနေတဲ့ချိန်မှာကေကေမုံမြင့်နဲ့တယောက်လောက်တော့တောင်းဝင်ယူနိုင်ရမှာပေါ့နော်အဲ့တော့ကလေးသမီးလေးတယောက်လောက်ပြောပြောလို့ချင်လေမွာလေးနှစ်ယောက်တော့သူမွေးစားမယ်လေနှစ်ယောက်ဟုတ်မွာလေးနှစ်ယောက်မွေးစားမယ်လုံနေသမီးရဲ့နေတယောက်ထဲတော့မနေဘူးမွေးရမှာနှစ်ယောက်တို့ဖြစ်ပါမလားတော့ပြက်သွားတယ်နော်သူကအဲ့လိုမျိုးမွေးစားမယ်လုံပြီးမှပြက်သွားတာသူကကလေးချစ်တယ်အရင်ကလေးချစ်တယ်တော့အဲ့တော့ကလေးချစ်တယ်ဆိုလို့ရှိရင်တမီးရအသက်အရင်ကြီးမကြီးခင်ကိုကလေးကိုနားမှာနေလေးရမယ်ရောခေါ်ရတော့အရင်အသက်ကြီးသွားဆိုရင်သူလည်းလာနေချင်မှာမဟုတ်တော့ဘူးအဲသူပြောနေတာအဲ့ဒါအခုမွေးသားမယ်တဲ့အခုရှမ်းပြည်ဘက်မှာလည်းမဟိုဖြစ်နေတဲ့အချိန်မှာကလေးတယောက်မှားထားတယ်တဲ့ဆိုပြီးရှမ်းပြည်ဘက်လည်းမှားထားတယ်တောင်ကြီးဘက်လည်းမှားထားတယ်အများကြီးပဲလူတွေဖြန့်လာတယ်ကလေးတော့ကောလည်းမိသားစုဆိုရေဆက်ရှိမှလည်းစုံတာပေါ့နော်ကျေးဘွားရေးချက်ရှိမှလည်းဒီကလေးကလည်းကိုရှိရောက်မှာပေါ့နော်ဘာလို့ကိုကလည်းမွေစားမွေခင်ကလေးကိုမွေမှာဆိုတော့လေပညာမွေလည်းသူကပေးခြင်းပညာမွေအမှုပညာမွေလည်းရှင်းနေရောအမှုပညာရောသူကအဲ့လိုပေးခြင်းလေအဲ့ဒါလေးဟုတ်ဟုတ်ကဲ့အဓိကတော့ကေကေအခုအနုပညာသက်တမ်းဆိုလေကေတို့10နှစ်ဆက်မို့ကြော်ခဲ့ပါပြီဥကြော်ဟင်းပြောသလိုပဲ10နှစ်ကြော်မှ10နှစ်ကြိုးစားလိုက်ဆိုတဲ့အတိုင်းပေါ့နော်ကေတို့10နှစ်ကိုတော်တော်လေးကြော်ခဲ့ပါပြီကေကေတို့ Studio 35ရဲ့ဟိုပင်လယ်ထက်ကနေဝင်းနေရုပ်ရှင်တို့ကြိုးချတောင်မှခက်တန်ရုပ်ရှင်ကားတွေအပြင်ပေါ့နော်ကေတို့အခုရိုက်ခဲ့တဲ့နောက်ဆုံးဆိုရင်လေကေတို့ယုံတင်သွားတာခောက်ကြီးလေးမလုံးတလုံးရုပ်ရှင်ကားတွေအထီးကိုအားပေးခဲ့တဲ့ချစ်ပရိသတ်တွေကိုအရင်ကျေးဇူးတင်ပါတယ်လို့ပြီးတော့အခုဆက်ပြီးတော့လေကေရသလောက်ကေတက်နိုင်သလောက်အနုပညာတွေတော့ဆက်ပြီးကြိုးစားသွားပါအောင်မယ်လို့ကေတို့ဘူးရှိဆက်ပြီးတော့ရုပ်ရှင်ခန္ဓာလေးပြန်ပွင့်လာမယ်ကီရိုရဲ့မျောလင့်နေကြတဲ့ကီရိုချစ်ရတဲ့အကိုရီအမတွေလူပညာသမားတွေနဲ့ပြန်ဆောင်ရမယ်ဆိုရင်တော့အမှုမြေအောင်ပြန်ကျအမြဲတမ်းအချိန်မီကြိုးစားနေပါအောင်မယ်လို့အဲ့ဒီပြည်သက်ကြီးကကီရိုကိုချစ်ပေးပါအားပေးပါအဲဘဝတူဟိုမကျမ်းမအောင်ဆိုတဲ့သူတွေလည်းကျမ်းမအောင်နေပါကျမ်းမသက်ရှိပြီးတော့ဘဝမှာလိုချင်တဲ့ဘဝပန်းတိုင်တွေကိုရရှိနိုင်ပါစေလို့ဒီကဒီကနေမွေးနေ့ဆုမွန်ကောင်းဖြစ်လေတောင်းပါတယ်လို့ဟုတ်ကျေးဇူးအများကြီးတင်ပါတယ်ကျေးဇူးအများကြီးတင်ပါတယ်အားလုံး